အားလုံးပဲမင်္ဂလာပါအခုကလေအဆက်ချုပ်စာအုပ်ထဲမှာပါတယ်ဗောနော်ဒီကိုတိုင်းတွက်နီးလေးကိုအမဒီမှာတွက်ပြပေးချင်တာဗောနော်ဒါဆိုစာမျက်နှာငါမှာပါတယ်ပုံသင်နီးနဲ့ဘတ်တန်ဆက်ရံကိုတိုင်းဆိုရဲဟာကိုအမဒီတိုင်းထားတဲ့ကိုတိုင်းနေရယ်ကိုတိုင်းတိုင်းထားရယ်ဗောနော်တိုင်းထားတဲ့ကိုတိုင်းကိုအဒီဘက်ကပုံသင်နီးဆိုရဲအကွက်ထဲမှာရှိတဲ့ပုံသင်နီးအတိုင်းကိုအမတွက်ပြီးတော့ဒီဘက်ကနမူနာကိုတိုင်းကိုဘယ်လိုတွက်လဲဆိုရဲဟာကိုပြောပြပေးချင်တာဗောနော်အဲ့တော့နံပါတ်1လေပင်ပတ်လေလေပင်ပတ်လေဆိုရင်14ခွဲပေါ့နော်14နှစ်ပိုင်းတစ်ပိုင်းဆိုတာ14လက်မနဲ့4စိတ်ပေါ့နော်အဲ့ဒါကိုပုံသင်နည်းအနေနဲ့ဆိုရင်သူက6နဲ့စားတယ်ပေါ့နော်6နဲ့စားတာဒီလေပင်ရဲ့ဘေးအကျယ်ရမယ်ပြီးလို့ရှိရင်အဲ့ဒီရလာတဲ့ဘေးအကျယ်ကိုနောက်ထပ်2စိတ်ထပ်ပေါင်းလိုက်လို့ရှိရင်အမတို့ရှေ့ကျဲမှာဆိုရင်ရှေ့ကျဲလေပင်ဖောက်ဖို့အတွက်ရမယ်ပေါ့နော်အဲ့တော့ဒီမှာဒါနံပါတ်1လေပင်ပတ်လေလေပင်ပတ်လေကိုအမတို့တိုင်းထားတာဒီ14ခွဲ14လက်မနဲ့4စိတ်နောက်ပိုင်းတစ်ပိုင်းဆိုတာဒီ၄စိတ်ဒါကို6နဲ့စားမယ်ပေါ့နော်6နဲ့စားပြီးထွက်လာတဲ့ဘေးအကျယ်ထွက်လာတာဒီဘေးအကျယ်လေအပတ်တဲစားဆိုမယ်ဆိုလေဘင်းဘေးအကျယ်ဖောက်ရမယ်ဘေးအကျယ်ပေါ့နော်အဲ့တော့14ခွဲရ14ဒသမ4 6နဲ့စားတော့6နဲ့လီ12အဲ့တော့14တွေက12ဆိုတော့2ကျွေးမယ်အဲ့တော့ဟိုဘက်မှာရှိတဲ့4ကိုဆွဲချမယ်ပေါ့နော်ဒသမရှိတော့ဒသမထို6 4လီ24ဒါဆိုလို့ရေအကျွေးမရှိတော့ဘူးမမတို့က2 1.4ဆိုတော့2လက်မနဲ့4စိတ်ရမယ်ပေါ့နော်အဲ့တော့ဘေးကျဲ2လက်မ4စိတ်အဲ့ဒီဘေးကျဲ2လက်မ4စိတ်ကိုအမတို့2စိတ်ပေါင်းလိုက်လို့ရှိရင်2လက်မနဲ့6စိတ်ရမယ်အဲ့တော့ကြာအမတို့ရှေ့ကျဲဆွဲရေရှေ့ကျဲလေဘေးကိုဖောက်မယ်ပေါ့နော်လေဘေးအကျဖောက်ဖို့အတွက်ရှေ့ကျဲလေဘေးဒါလေးတွေဒီလေးလေပင်အတိလေးတွေအကက်လေးတွေချုပ်ဖို့အတွက်တွက်ထားတဲ့လေပင်ပေါ့နော်အဲ့တော့လေပင်ပတ်လေ14လက်မ4စိတ်နေရာမှာအမတို့14ဆိုလို့ရှိရင်လည်းလိုပဲ6နဲ့စားမယ်6နဲ့လီ12ကျွေးမယ်2ကျွေးမယ်2ကျွေးရင်ဒသမထို3ညဆွဲချ6 3လီ18အဲ့တော့2ကျွေးမယ်3ညဆွဲချ6 3လီ18ပေါ့နော်ဆက်စားလို့ရှင်လည်း2ဒသမ333နေပဲရအဲ့တော့မအားတော့ဒသမကိုဖြတ်ပြီးတော့တစ်လုံးပဲယူလိုက်မယ်2ဒသမ3ဆိုတော့2လက်မနဲ့30အကယ်၍လေပင်ပတ်လေ14ဖြစ်တယ်ဆိုရင်မအားတို့ဖြည့်သည်2လက်မနဲ့30ဖြစ်မယ်လေပင်ပတ်လေ73ခွဲဆိုရင်73လက်မ4စိတ်ဆိုရင်6နဲ့စားလို့ရှိရင်6 2 4 12 1ကျွေးမယ်ဟိုဘက်က4ကိုစားချာ14 6 2 4 12ပဲအဲ့တော့မအားတို့2ကျွေးမယ်2ကျွေးဒသမထိုးထားတော့3ညဆွဲချာ6 3 4 182ကျွေးမယ်အော်နောက်ထပ်စားရင်လည်း2ဒသမ233333နေဖြစ်အဲ့တော့အမတို့ဒသမတစ်လုံးဖြတ်လိုက်ပြီးတော့2လက်မနဲ့20ဆိုတာကိုပဲယူလိုက်မယ်အဲ့တော့73လက်မ4စိတ်လေပင်ပတ်လေသည်2လက်မ20ရမယ်ပေါ့နော်နေရာမကောင်းသေးဘူးအဲ့တော့အဲ့ဒီနေရာမှာလေပင်ပတ်လေ15ကိုတွက်မယ်ဆိုလဲအဲ့လိုမျိုးပဲ6နဲ့စားမယ်6 2 4 12ဘလောက်ကျင်းမလဲဆိုတော့3ကျင်းမယ်တသမထိုး3ညဆွဲချ65လီ30အဲ့တော့အကျွေးမရှိတော့အကယ်၍လေပင်ပတ်လေ15ဆိုရင်အမတို့ဖြည့်သည်နှစ်လက်မနဲ့50ရမယ်ပေါ့နော်အဲ့တော့လက်မနီမှာဆိုရင်အမတို့ကတ်ကူလီတာမသုံးမနဲ့ချတွက်တဲ့နည်းပေါ့နော်အဲ့တော့နံပါတ်1လေပင်ပတ်လေဘာလာလာအမတို့ကဒီပုံသင်ကြီးအစား6ထဲကိုထည့်ပြီးတော့အမတို့တွက်တယ်ပေါ့နော်နမနိကပခုံးပခုံးက14ရတယ်ဗောနော်14ကိုအမတို့ပုံသင်နီးရကြတော့ပခုံးပုံသင်နီးရနှစ်နဲ့စားမယ်ချုပ်စာ၄စိတ်ပေါင်းမယ်အမတို့လက်မနီးမှာဆိုလို့ရှိရင်ဒီအမတို့ကချုပ်စာကိုတစ်ခါတည်းထည့်ပေါင်းတာဖြစ်တဲ့တဲ့ကြောင့်ပုံသင်နီးမှာချုပ်စာ၄ထည့်ပေါင်းတယ်ဗောနော်အကယ်၍စင်တီမီတာနီးဆိုလို့ရှိရင်တော့အဲသူတို့ကချုပ်စာထည့်မပါဘူးအဲဘေးမှာချုပ်စာ3 cm ဗောနော် 3 cm အဲ့လိုမျိုးလေးတွေထည့်တယ်ဗောနော်အခုဒါဆိုရင်ပခုံးကိုနှစ်နဲ့စားတော့900မယ်၄စိတ်ပေါင်းလိုက်လို့ရှင်ခွန်ခွဲပခုံးဆက်လေးတိုင်ထားတဲ့လူဆိုရင်အဖြေသည်ခွန်ခွဲနဲ့ပတ်တန်ဆွဲရမယ်ပေါ့နော်ခုနလက်မနဲ့၄စိတ်ဂျိုင်းနံပါတ်3ဂျိုင်းပက်လေပေါ့နော်ဂျိုင်းပက်လေဆိုရင်အမတို့2မျိုးတွက်တယ်ပေါ့နော်အဲ့တော့ဂျိုင်းပက်လေက16လက်မပုံသင်နီးရနှစ်နဲ့စား1နှုတ်တယ်အဲ့ဒါဒီလက်ပြက်ကြိုင်
လက်ပါကြရင်ဆိုရင်လည်းမတို့ကရင်တွက်ပြီးမှပဲတွက်တယ်ပေါ့နော်အဲ့တော့လောလောဆယ်မတို့လက်ပြတ်ချိုင်းတွက်ဆိုရင်နှင်းနဲ့စားမယ်တလက်မနှုတ်ပေးရမယ်ပေါ့နော်အဲ့တော့နှင်းရှိလီ16တင်းနှုတ်တော့9လက်ပြတ်ချိုင်းအတွက်ဆိုလို့ရှင်မတို့9လက်မနဲ့ဆွဲမယ်အဲ့တော့ရင်ဘလောက်တက်ဆွဲတာလဲဆိုတော့ဒါရင်32ခွဲအတွက်မတို့ရဲ့လက်ပြတ်ချိုင်း9လက်မရမယ်အဲ့တော့နံပါတ်4အနေနဲ့မတို့ရင်ပက်လေရင်တွက်မယ်ပြီးတော့မှလက်ပါချိုင်းတွက်တာပြောပြမယ်ပေါ့နော်အဲ့တော့ရင်ပက်လေဆိုလို့ရှင်အမတို့32ခွဲဆိုလို့ရှင်မ4နဲ့စားမယ်တက်လက်မရဲ40ရဲ့ဆိုတစ်ခွဲပွားစာတိစာတစ်ခွဲပေါင်းတယ်ပေါ့နော်အဲ့တော့လေးနဲ့စားမယ်ပြီးတော့မှတစ်ခွဲပေါင်းမယ်အဲ့တော့32ခွဲလေးနှစ်ပါး32နှစ်ပိုင်းတစ်ပိုင်းဆိုတာဒီ32တသမာနဲ့4နော်အဲ့တော့မတို့လေးနဲ့စားမယ်လေးရှိလီ32လေးတလီ4အဲ့တော့ဘယ်လောက်လဲဆိုတော့ရှင်းလက်မနဲ့တစိမ့်ရှင်းလက်မ30မအားတို့တက်လက်မ40ပေါင်းမယ်9 6 6တက်လက်မ5 6လက်မနဲ့50ရမယ်အဲ့တော့ရင်ပက်လေ32ခွဲအဖြေသည်6လက်မနဲ့50အဲ့တော့အမားတို့ဒီ6လက်မ50ရင်ပက်လေရသွားလို့ရှိရင်အမားတို့လက်ပါချိုင်းအတွက်တွက်လို့ရပြီပေါ့နော်အဲ့တော့ရင်ပက်လေလက်ပါချိုင်းအတွက်ဆိုရင်ရင်တွက်ပြီးသားတွေကနေမှ1ခွဲသုံးမုံ2လက်မနှုတ်တယ်ပေါ့နော်အဲ့တော့အခုလက်ပါချိုင်းရင်တွက်ပြီးသားဒီ6လက်မ50အဲ့တော့6လက်မ50ထဲကနေပြီးတော့အခုဒီမှာဆိုရင်1ခွဲနှုတ်တယ်တွက်ပြီးသားအဖြေသည်30အထက်ဆိုလို့ရှိရင်2လက်မနှုတ်တယ်30အောက်ဆိုရင်1လက်မ40ပဲနှုတ်တယ်ပေါ့နော်အဲ့တော့မအားလို့6တသမ5ထဲက1လက်မနဲ့40ပဲနှုတ်မယ်10လက်မနဲ့10အဲ့တော့မအားတို့ရဲ့ဂျိုင်းပလဲကိုလက်ပါချိုင်းအတွက်တွက်ရင်10လက်မနဲ့10ရတယ်ပေါ့နော်အဲ့တော့ဘာမှတ်ထားရမလဲဆိုတော့လေဒီမှာဆိုရင်ချိုင်းပက်လေလက်ပါချိုင်းရဖို့အတွက်ဆိုရင်ပက်လေတွေကဘယ်လောက်နှုတ်မလဲဆိုတာကိုမှတ်ထားရမယ်ပေါ့နော်အဲ့တော့တစ်ခွဲဘာလို့နှုတ်လဲဆိုရင်ဒီ6လက်မ50သည်30အောက်မလို့အကယ်၍ရင်30အထက်ဆိုလို့ရှိရင်30နဲ့30နဲ့30အထက်ဆိုလို့ရှိရင်မအားလို့2လက်မနှုတ်တယ်30အောက်ဆိုလို့ရှိရင်အမားတို့1လက်မ40ပဲနှုတ်တယ်ပေါ့နော်အာဒီချိုင်းပက်လေရကြတော့လေဒီလက်ပါချိုင်းဆိုရင်မအားလို့ရင်ထဲရပဲနှုတ်ပေးတယ်ပေါ့နော်ရင်ကြီးသွားလို့ရှိရင်ချိုင်းကပြောင်းသွားမယ်အဲချိုင်းနဲ့ရင်နဲ့ fade ဖြစ်အောင်ယူထားပါပေါ့နော်ပြီးရင်ခါကြကတော့တိုင်းထားတဲ့တိုင်း15ဆို15နဲ့ဆွဲတယ်ပေါ့နော်ပြီးရင်ခါပက်လေက26ပုံသင်းနီးက၄နဲ့စားမယ်၂လက်မပေါင်းမယ်ပေါ့နော်အဲ့တော့26ကို4နဲ့စာ26စာ4အပေါင်း2လက်မပွားစာတိစာ1လက်မရဲ့ထောက်တော့1လက်မဆိုတော့2လက်မပေါင်းတယ်ပေါ့နော်အဲ့တော့26ကို4နဲ့စာ46လီ24နှစ်ကျွေးမယ်ဒါဆိုရင်မအားလို့4လက်4ဘိုင်း2ဘိုင်းယူလိုက်မယ်ပေါ့နော်အဲ့တော့4ဘိုင်း2ဘိုင်းဆိုတော့6 4ဘိုင်း2ဘိုင်းလေးပိုင်းနှစ်ပိုင်းကိုအမားတို့အပိုင်းကိန်းမှာရှင်းမှာပြထားတယ်။နှစ်ပိုင်းအဲ၄စိတ်ပေါ့နော်။အဲ့တော့6လက်မနဲ့၄စိတ်။လေးပိုင်းနှစ်ပိုင်းတို့နှစ်ပိုင်းတစ်ပိုင်းတို့ဆိုရင်၄စိတ်ဖြစ်တဲ့အတွက်ကြောင့်အမားတို့6လက်မနဲ့၄စိတ်ယူလိုက်တယ်။ပြီးတော့6လက်မ၄စိတ်ကို2လက်မပေါင်းတယ်။လက်မနေရာမှာပေါင်းတဲ့အခါကျတော့အဲ့တော့6 2ဆိုတော့8 8လက်မနဲ့၄စိတ်ရမယ်ပေါ့နော်။အဲ့တော့အမားတို့ခါပက်လေ26ကိုတွက်တာဒီ8လက်မနဲ့၄စိတ်နံပါတ်6နံပါတ်6နံပါတ်9ပေါ့နော်ကိုအရှိက20အဲတစ်ခွဲပေါင်းနဲ့ခောက်စာချုပ်စာတစ်ခွဲပေါင်းတော့20တစ်ခွဲဒါတော့မတွက်ပြတော့ပေါ့နော်တင်ပက်လေဆိုဒီမှာ34ပေါ့နော်အဲ့တော့အမကူနံပါတ်8 34တင်ပက်လေကိုတွက်မယ်ပေါ့နော်လေးနဲ့စားမယ်သူလည်းတစ်ခွဲပေါင်းမယ်အဲ့တော့အမတို့34ကိုလေးနဲ့စားမယ်လေးရှိလီ32ကျွင်းနှစ်ကျွင်းဒါဆိုရင်လဲမတို့က4ဘိုင်း2ဘိုင်းယူလို့ရတယ်အဲ့တော့အဖြေသည်ရှစ်4ဘိုင်း2ဘိုင်းရှစ်4ဘိုင်း2ဘိုင်းသည်ရှစ်လက်မနဲ့4စိတ်ပြီးရင်သူက1ခွဲပေါင်းမယ်ရှစ်လက်မနဲ့4စိတ်ကို1လက်မနဲ့4စိတ်ပေါင်းမယ်လေးနဲ့လေးနဲ့ဆိုတော့ရှစ်
ရှင်းနေတဲ့နေကကိုကိုလက်မ80 80ဆိုတော့ရှေ့ကိုတစ်ပေါင်းမယ်ပေါ့နော်တလက်မမှာ80ဆိုတော့တစ်ပေါင်းလိုက်တော့10လက်မဒါဆိုရင်ရင်34ကိုတွက်တဲ့အဖြေဒီအမတို့10လက်မရမယ်အကြွေရင်က33ဆိုရင်အမတို့484 32တွေ့ကြွေးမယ်ဒါဆိုမအားလို့4ဘိုင်းတစ်ဘိုင်းယူလို့ရတယ်အတော့ရှင်း4ဘိုင်းတစ်ဘိုင်းဒီရှင်းလက်မနဲ့2စိတ်ရှင်းလက်မနဲ့2စိတ်ပေါ့နော်အကြွေ32ရှင်း32ဆိုရင်4 84 32ဒါဆိုရင်အကြွေးမရှိဘူးဒါဆိုရင်32ကရှင်းလက်မဖြစ်မယ်အကြွေရင်က35ဆိုရင်4 84 32လောက်ကျွင်းမလဲ3ကျွင်းမယ်အဲ့တော့ဒါဆိုလက်မတို့4ဘိုင်း3ဘိုင်းယူလို့ရတယ်အဲ့တော့အပေါ်မှာရှင်းဘေးက4ဘိုင်း3ဘိုင်းဆိုတော့ရှင်းလက်မနဲ့6စိတ်4ဘိုင်း3ဘိုင်းဒီ6စိတ်ပေါ့နော်အဲ့တော့ရှင်းလက်မ6စိတ်ဖြစ်မယ်နောက်ရင်ထိပ်အကြ6ခွဲကို1ပေါင်းနဲ့10ခွဲရင်ထိပ်ကွာဝေး6ခွဲကို1ပေါင်းနဲ့6ခွဲကို1နဲ့စားတာနော်ရင်ထိပ်ကွာဝေးကအဲ့တော့ဒီဘေးမှာရှိတဲ့ပုံသင်နည်းလေးတွေထည့်ထွက်တယ်ပေါ့နော်။အဲဆိုရင်လက်ဝ17ခွဲကိုမှတွက်ပြမယ်ပေါ့နော်။17 40 1နဲ့စားမယ်။1 5လီ10 14 9လီ14 5လက်မနဲ့9စိတ်။အဲ့တော့လက်ဝ17ခွဲကိုမှ1နဲ့စားတယ်1ပေါင်းလိုက်တာဒီ1ပေါင်းမယ်။5လက်မ9စိတ်ရတဲ့အဖြေကို1ပေါင်းမယ်။6လက်မနဲ့9စိတ်အဲ့တော့အမတို့ဒီမှာစောက်မှာဆိုရင်ဘယ်လောက်ဖြစ်6လက်မှာ6စိတ်ဖြစ်အဲ့တော့အမတို့6လက်မှာ9စိတ်ရပါတော့နော်9ပြင်လိုက်အဲ့တော့ရှေ့ရင်ကျဲ73 2နဲ့စားမယ်6စားပေါင်းမယ်73ကို2နဲ့စား26 42 1 2ဘိုင်းတစ်ဘိုင်း6ခွဲပေါ့နော်6ခွဲဆိုရင်6လက်မှာ4စိတ်ရမယ်အဲ့တော့6စား4စိတ်ပေါင်းမယ်အဲ၄စိတ်ပေါင်းနေဒါဆိုလို့ရှိရင်ခုနှစ်လက်မှဖြစ်သွားမယ်ပေါ့နော်ဒါဆိုရှိရင်ကျဲခုနှစ်လက်မှနောက်ကျောကျဲကခုနှစ်လက်မှ၄စိတ်ရင်အောက်ကျ12အရင်အောက်ကျ၄စိတ်ပေါင်းတော့12ခွဲဒါဆိုရင်မတို့ဒီမှာရှိတဲ့ကိုတိုင်းထားတဲ့ဟာတွေကိုအဲဒီဘက်ဘေးမှာရှိတဲ့ပုံသင်နည်းတွေကိုထည့်ထွက်ပြီးတော့နမူနာကိုတိုင်းထုတ်တယ်ပေါ့နော်ဒီကိုတိုင်းနေရာတယောက်နဲ့တယောက်မတူတော့ပြောင်းသွားမယ်ပုံသင်နည်းကတော့ဒီပုံသင်နည်းတွေပဲထည့်ထွက်မယ်ပေါ့နော်ဒါဆိုရင်မှကိုတိုင်းတွက်တာလေးကိုမှပြောပြပေးတာပေါ့နော်မရှိလို့ရှိမှပြန်မေးလို့ရတယ်ပေါ့နော်အဲ့တော့ဒီစာအုပ်လေးထဲမှာပါတယ်ဒီကိုတိုင်းတွက်နည်းတွေတွက်ပြပေါ့နော်အားလုံးပဲကျေးဇူးတင်ပါတယ်ရှင်